မင်္ဂလာပါ Ryan Game ရဲ့နေပြည်တော်လို့ကျူတူလိုက်ပါတယ်။ဘိုးနေမှာကတော့ဗျာဒီ hero တွေကို revamp လုပ်လိုက်ရတဲ့အတွက်ကြောင့်မို့လို့တံမိုးကြီးစကင်တွေပါဆုတ်ပြတ်သွားတယ်။ဒီစကင်၃ခုကြောင့်ပြောရတော့မှဖြစ်ပါတယ်။ Okay အဲ့ဒီတော့ let's go ခေါင်းကြီးတွေနံပါတ်1အနေနဲ့ကတော့ဒီရေခဲမှာရဲ့ဒီ KOS skin ပဲဖြစ်ပါတယ်ဒီရေခဲမှာရဲ့ KOS skin အနေနဲ့ကတော့ဒီရေခဲမှာကိုဒီ revamp မလုပ်ခင်တော့ဆိုလို့ရှိရင်တော်တော်လေးကိုမိုက်တယ်ဗျအဲဒီမိတ်ခိုင်းလိုက်တဲ့အခါမှာလည်းဒီအောက်ကနေပြီးတော့ဗျာဒီအချိုးရင်းထွက်လာတာမျိုးဖြစ်တယ်အခြား skin အနေနဲ့ဒီခွက်ထွက်နေပြီးတော့တံပိုးကြီး skin ဆိုတာလည်းတည်တာတယ်ဗျအခြား skin တွေကအဲဒီမိတ်ကအပေါ်ကျလာမယ်ဆိုလို့ရှိရင်တော့သူကအောက်ကနေထွက်သွားတာမျိုးဗျဒါပေမဲ့ဗျာဒီ revamp လုပ်ပြီးတဲ့အခါမှာကျတော့ဒီ face set အနေနဲ့ပြောင်းလဲသွားခြင်းမရှိဘူးဆိုတော့မှန်တယ်ဒါပေမဲ့ကျတော့အဲဒီမိတ်အနေနဲ့ကတော့တော်တော်လေးကိုဆိုးရွားသွားတယ်ဗျအခြား skin အနေနဲ့လည်းဒါခွက်ထွက်နေတာမရှိသလိုမျိုးပဲတခြားဒီ spell အနေနဲ့ကလည်းဘာမှမထူးကြလာဗျဟိုကအနေနဲ့ခံစားရတာဆိုလို့ဒီအတန်လေးတစ်ခုပဲရှိရပြန်သားတို့ရေအမှန်တမ်းပြောရင်တော့ဒါ Luna Fast Skin တော့မလာတော့ဘူးဗျအဲဒီထဲမှာအကောင်းဆုံးอ่ะဆိုလို့ရှိရင်တော့ Zoris Skin ကတော့အလားဆုံးပဲဒီ Skin နေနဲ့ကတော့ဒီပုံစံနေကွက်ထနေတာမရှိသလိုမျိုးပဲ Zoris Skin ရဲ့တဝက်လောက်တော့မမီဘူးလို့ထင်ပါတယ်ဖြစ်နိုင်တော့ဗျဒီ Optimize ပြန်ပြီးတော့လုံးစီချင်ပါတယ်နောက်တစ်ခုနေနဲ့ကတော့ဒီ Sun and Collider Skin ပဲဖြစ်ပါတယ်ဗျ Sun and Collider Skin နေနဲ့ကလည်းအရင်တော့ဆိုလို့ရှိရင်တော်တော်လေးမိုက်တဲ့နေတာတစ်ခုမှရှိတယ်ဗျဘယ်လိုလဲဆိုတော့ကျွန်တော်ပြောရမယ်ဒါပေမဲ့အခု Revamp လုပ်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့တော်တော်လေးကိုစုတ်ပြတ်သွားတယ်ဗျဗတယ်ထဲမှာစုတ်ပြတ်တဲ့နေရဆိုတော့ပို့ပြီးတော့ခံစားခဲ့တယ်ဗျအရင်တော့ဆိုလို့ရှိရင်တော့ဒီ Lunch Show ဖြစ်တော်တဲ့ Animation ရဲ့ဓာတ်မိုးလေး Brother တို့ Revamp လုပ်ပြီးတဲ့အခါမှာတော့ဒလိုကြီးဖြစ်သွားတာပါတော်တော်ကြီးကစိုးသွားတယ်လို့ပဲပြောရမယ် Brother တို့တော်တော်ကြီးကိုစိုးသွားတယ်ဗျအဲ့တော့ဗတယ်ပုံစံတွေကိုချက်လောက်သွားပြီးတော့ကြည့်ရအောင်အဓိကက Sun and Collider မှာထူးခြားတဲ့ချက်နေနဲ့ကတော့သူ့ရဲ့လက်မောင်းမှာရှိတဲ့ဒီအမွှေးအဖြူဖြူလေးတွေဗျပြီးလို့ရှိရင်တော့ဒီဒုတ်ချောင်းကြီးပဲဖြစ်ပါတယ်နောက်တစ်ခုနေကတော့ဒီထိပ်ပေါ်မှာလင်းနေတဲ့ဂျိုလေးနှချောင်းပဲဖြစ်ပါတယ်ဗျဒီမှာဆိုလို့ရှိရင်တော့ Revamp လုပ်ခင်တော့ကြည့်ရတာတော်တော်အဆင်ပြေတာ Brother တို့ဒါပေမဲ့ Revamp လုပ်ပြီးတဲ့အခါမှာတော့လက်မှာရှိတဲ့ဒီဖြူဖြူအမွှေးလေးမပေါ်တော့ဘူး Brother တို့ပြီးလို့ရှိရင်တော့ဒီသူ့ခိုင်းထားတဲ့ဒုတ်ချောင်းကလည်းဒီအရင်ဒုတ်ချောင်းလောက်အယောင်မထွက်တော့ဘူးချန်နဲ့ဒီ spare တွေတုံးလို့ရှိရင်ထွက်လာတဲ့ fat တွေကတော့အတူတူဆိုပေမဲ့ဗျဒီလိုပုံစံကြီးကျတော့တိတ်ပြီးတော့အဆင်မပြေဘူးလို့တော့ထင်နေဗျ Sound Collider ကိုတော်တော်ကြိုက်လို့ဝယ်ခဲ့ပေမဲ့ဒီ Revamp နဲ့တိုးပြီးတော့တော်တော်လေးကိုစိတ်ပြတ်သွားတယ်ဗျဒီတော့နဲ့ဟီရိုအရောင်မှာဒီပတယ်ထဲမှာဆန်ကလာတဲ့ပို့ပြီးတော့ပေါ်တယ်ဗျ။ဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့အမွှေးကဒီပခုံးမှာမဝင်တဲ့တောင်းသိမ်းမှာဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆန်ကလာတာနေလည်းပြန်ပြီးတော့ revamp လုပ်ပေးသေးတယ်လို့ထင်ပါတယ်ဗျ။ကျွန်တော်ပြတာကဒီပုံနေဖြစ်တဲ့အတွက်ကြောင့်မလို့ဆန်ကလာတာနေနဲ့အရင်ပြောင်းလဲမသွားဘူးလို့ထင်ပေမဲ့ဗျ။ဒါကတော့ကိုယ်တိုင်ခိုင်းပြီးတော့ဒီ revamp မလုပ်ခင်ကစကင်နဲ့ပြန်ပြီးတော့နှိုင်းရင်ကြည့်ပါဗျ။တော်တော်လေးသိတာပါလိမ့်မယ်။အဆုံးတစ်ခုအနေနဲ့ကတော့ဒီဘဲမိုးရဲ့ collector skin ပဲဖြစ်ပါလိမ့်ဗျ။ဘဲမိုး hero အနေနဲ့ကတော့ဒီ revamp လုပ်တာမဟုတ်ဘူးဗျ။သူကကြတော့ဘတ်လိုက်တာ။အဲ့လိုမျိုးဒါဘတ်လိုက်တဲ့အတွက်ကြောင့်မလို့ collector skin မှာကမောက်ကပါနေဖြစ်သွားတာဗျ။အရင်ကဒီ Yordan ဘဲမိုးမှာဆိုလို့ရှိရင်တော့ anime ခဲလို့ရှိရင်အရင် effect တွေမပေါ်ဘူးဗျ။ဒါပေမဲ့ဒီ revamp လုပ်ပြီးတဲ့အခါမှာဆိုလို့ရှိရင်တော့ anime ခင်းလိုက်ရင်ဒီအချိုနေတက်တွေပါပါလာတယ် brother တို့။အဲ့ဒါနေမိုးသေးပဲနဲ့ဒီ epic skin တွေထွက်လာတော့လဲ epic skin အနေနဲ့ကဒီ anime ခင်းလိုက်တော်တော်ကြီးကိုမိုက်တယ်ဗျ။ဒါပေမဲ့ collector skin အနေနဲ့ဆိုလို့ရှိရင်တော့ဘာအချိုနေတက်တွေမှမပါတဲ့အပြင်မှာဒီ skin effect တွေလည်းနည်းနည်းလေးအပြော့တယ်ဗျ။ဘယ်မို့ကိုဒီ anime နဲ့ဒီဘတ်မပေးခင်တော့ဆိုလို့ရှိရင်တော့ဒီ collector skin ရဲ့အလားဆုံးလို့ပြောလို့ရပါမယ်။အခုမှဆိုလို့ရှိရင်တော့ epic skin ကိုမမီသလိုဒီ normal hero hero တော့မမီဘူးဗျ။ anime ကိုပြောတော့ brother တို့ channel skin effect တွေကတော့တားနေသေးပါပဲ။ခုနေ video တွေကတော့ဒီလောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်ရှိပါတယ်ဗျ။